ီဇင်ဘာလပတဲ့ပွင့်လင်းရသည်နဲ့အတူ Dream World Lighting Festival ကိုဖွင့်လှစ်လိုက်ပြီးဖြစ်ပါတယ်။ဒီပွဲကိုတော့ Hercules Group ကနေဦးဆောင်ကျင်းပတာဖြစ်ပြီးပြည်သူရှင်ပြည်မှာကျင်းပနေရပါ။လက်ရှိပွဲတော်ကာလ Dream အများပြည်သူစိတ်ဝင်စားသည်မဲ့ပြောက်ွက်တွေတင်ဆက်မှုကိုလည်းတာဝန်ရှိသူတို့ကအခုလိုပြောပါတယ်။ဒီစင်မာလာမှာဒီဖွင့်လင်းရာဒီဖြစ်လာတော့ကျွန်တော်တို့ဒီမိဘတော်လေးကိုပြည်သူတွေခံစားစေချင်လို့ဒီပွဲတော်ကျင်းပခြင်းဖြစ်ပါတယ်ပွဲတော်ဒီအများပြည်သူတွေကြည့်ရှုခံစားနိုင်ဖို့အတွက်ကျွန်တော်တို့ကဒီထူးဆန်းတဲ့ပြကွက်လေးတွေနဲ့ကဘာကျော်ပြကွက်လေးတွေကိုပြည်သူအများခံစားဖို့ကျွန်တော်တို့ကလည်းဖန်တီးစင်ဆက်ခြင်းဖြစ်ပါတယ်ထူးဆန်းတဲ့ပြကွက်လေးတွေဆိုတာဒီအများပြည်သူတွေကြည့်ဖို့အတွက်ကျွန်တော်တို့ကဒီဘမရိုးရာယဉ်ကျေးမှုနွားလဲရင်လို့ရကန်းစင်လို့အင်းလေးလေးရိုးရရင်ချင်းလေးလေးရဲ့နောက်ပြီးတော့ဟိုပတိန်ထီးတွေဟိုစားတဲ့ဟိုအခြားထူးဆန်းတဲ့ရိုးရရင်ချင်းပြကွက်လေးလည်းပြထားပါဟုတ်နောက်ကဘာကျော်ပြကွက်လေးကိုလည်းဒီအမလာပြကွက်လေးကိုလည်းထုတ်လုပ်ပြီးပြထားတာကျွန်တော်အနေနဲ့လာရောက်ကြည့်ရှုတဲ့ဟိုမိဘပြည်သူအားလုံးကဒီပွဲတော်ကြီးလိုက်တဲ့အတွက်စိတ်ချမ်းသာမယ်လို့မျှော်လင့်ပါတယ်အခုလိုပြပွဲတွေကို Hercules Group အနေနဲ့လားလိုက်ပွဲတော်တွေအတွက်အသားပေးစီစဉ်သွားဖို့ရှိနေပါတယ်ဒါအပြင်မန္တလေးနဲ့မော်လမြိုင်တို့မှာလည်းအခုလိုပွဲတော်တွေပြုလုပ်သွားမှာဖြစ်ပါတယ်လာမယ့်နှစ်ဇန်နဝါရီလမှာတော့နေပြည်တော်မှာပါပြုလုပ်သွားဖို့အစီအစဉ်တွေလည်းရှိနေသေးတာပါလက်ရှိပွဲတော်မှာတော့ဒီဇင်ဘာလ22ရက်နေ့အထိမြန်မာလက်မှုအမှုပညာနဲ့သက်ဆိုင်တာတွေကိုပြသပေးမှာလည်းဖြစ်ပါတယ်။ဒါပေမဲ့ဒီဇင်ဘာ23ရက်နေ့နောက်ပိုင်းကစပြီးတော့နိုင်ငံတကာမှာပြသနေတဲ့ပြောက်ွက်တွေကိုပါထည့်သွင်းပြသသွားမယ်လို့လည်းသိရပါတယ်။ပွဲတော်လာရောက်သူတွေအတွက်ဝင်ကြေးနှုန်းထားတွေကိုတော့လူကြီး 3,000 ကျပ်နဲ့ကလေး 1,500 ကျပ်သတ်မှတ်ထားဖြစ်ပြီး5နှစ်အောက်ကလေးငယ်တွေကိုတော့အခမဲ့ဝင်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ။